အားလုံးပဲမင်္ဂလာပါကျွန်တော် APN Survey Group ကနေကျွန်တော်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီ Survey Group လေးကကျွန်တော် APN Connect Creation ကနေကျွန်တော် create လုပ်ထားဖြစ်ပါတယ်အဓိကကျွန်တော် constant မှာမပါဝင်နဲ့ကျွန်တော် cost ကနေကျွန်တော်ထပ်ဖြည့်ခြင်းနဲ့ video လေးတို့ကျွန်တော်ဒီနေရာမှာကျွန်တော်ထပ်ပြီး upload လုပ်ပေးသွားမှာဖြစ်ပါတယ်အားကျွန်တော်တို့ဒါပထမဆုံးကျွန်တော် video အနေနဲ့အားကျွန်တော်ဒါပေါ့နော်ကျွန်တော် Lucoran ပြောပြပေးတဲ့ video အနေနဲ့ပထမဆုံးကတော့ how to sell anything in 3 minutes ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်ရဲ့ product ကို3မိနစ်အတွင်းဘယ်လိုမျိုးရောင်းချမလဲဆိုတဲ့အကြောင်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ဒီ how to sell anything in 3 minutes ဆိုတဲ့ဒီ video လေးကကျွန်တော် 3 minute pitch ဆိုတဲ့ digital marketing အသုံးအနှုန်းတစ်ခု digital marketing theory တစ်ခုကိုကျွန်တော်တို့ကျွန်တော် base ယူထားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ digital marketing အသုံးအနှုန်းတစ်ခုဖြစ်တဲ့ 3 minute pitch ဆိုတဲ့ဒီ theory လေးကကျွန်တော်တို့ရဲ့ဒီ Facebook marketing Facebook business ပေါ့ဘယ်လိုမျိုးအထိအကျုံးဝင်လဲဆိုတဲ့ဟာအချက်လေးကိုကျွန်တော်ဒီညမှာပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော် 3 minute pitch ဆိုတဲ့ theory ကိုကျွန်တော်ဒီလိုမျိုးတုံးလုပ်လိုက်တယ်။ 3 minute pitch theory ပြီးရချိန်မှာဘယ်ဒီ 3 minute pitch theory မှာဘာတွေပါလဲဆိုတော့ကျွန်တော်တို့ပထမဆုံးအနေနဲ့ ADS 30အဆင့်30ပါပါတယ်။အဲ့ဒီကတော့ ADS ပထမဆုံးဆင့် ADS ဖြစ်တယ်။ဒုတိယဆင့်ကကျွန်တော် offer အဆင့်ဖြစ်တယ်။တတိယအဆင့်ကတော့ကျွန်တော်တို့ရဲ့ funnel အဆင့်ဖြစ်ပါတယ်။အဲ့တော့ပထမဆုံး ADS ဆိုတဲ့အဆင့်ကနေကျွန်တော်စပြောမှာဖြစ်ပါတယ်။ကျွန်တော် Facebook business တွေမှာကျွန်တော်ကြော်ညာလိုက်တဲ့ကြော်ညာတွေထဲမှာ ADS ကျွန်တော်ရောက်ကျွန်တော်ကြော်ညာလိုက်တဲ့ ADS တွေကထိရောက်မှုရှိရလား။ထိရောက်မှုရှိရလားဆိုတော့ကျွန်တော်အနေနဲ့ကျွန်တော်တို့ကြော်ညာလိုက်တဲ့ဥစ္စာတွေမှာအလုပ်ဖြစ်လာအာကျွန်တော်တုံးလိုက်တဲ့ total budget တွေကျွန်တော်တုံးလိုက်တဲ့ရက်အကန့်တာပေါ့နော်ကျွန်တော်သတ်မှတ်လိုက်တဲ့ရက်အကန့်တာတွေမှာကျွန်တော်တို့ကြော်ညာတွေကထိထိရောက်အောင်ကျွန်တော်တို့ရှိကိုပြန်ပြီးတော့ rebate ပေးလာနိုင်လားဆိုတဲ့ဟာတစ်ချက်ကိုပထမဆုံးအချက်ကိုစဉ်းစားမှာဖြစ်ပါတယ်။ဒုတိယအမြောက်ချက်ဖြစ်တဲ့ ADS ရဲ့အချက်ကတော့ကျွန်တော်တို့အနေနဲ့ target team ဖြစ်ပါတယ်။ target team ကတော့ကျွန်တော်တို့ target ပေးလိုက်တဲ့ audience ကကျွန်တော်တို့အပေါ်ကျွန်တော်တို့ business အပေါ်တက်ရောက်မှုရှိလား။ဒါကိုကျွန်တော်ဒုတိယချက်အနေနဲ့စဉ်းစားမှာဖြစ်ပါတယ်။အဲ့တော့ဒါ ADS အပိုင်းဖြစ်ပါတယ်။နောက်ဒုတိယချက်ကကျတော့ offer အပိုင်းဖြစ်ပါတယ်။ offer ကျွန်တော်တို့ offer လုပ်လိုက်တဲ့ကျွန်တင်လိုက်တဲ့ contact ရဲ့ offer ကကျွန်တော်တို့ရှိကိုပြန်ပြီးတော့ customer ကောင်း feedback တွေပြန်ရလာနိုင်လား customer ရဲ့ conversation တွေ customer ရဲ့ recommendation တွေအဲ့ဒါတွေကောင်းကောင်းမွန်မွန်ရလာနိုင်လားဆိုရဲဒုတိယချက်ဖြစ်ပါတယ်နောက်ဆုံးကျွန်တော်တို့3 minute pitch ရဲ့နောက်ဆုံးတတိယမြောက်အချက်ဖြစ်တဲ့ကျွန်တော် funnel ချက်ဖြစ်ပါတယ်ဒါကတော့ကျွန်တော် customer ရဲ့ funnel ဖြစ်တဲ့အဲ့တော့ကျွန်တော်တို့ဒီနေရာမှာအဓိကအရေးကြီးက conversation ဖြစ်ပါတယ်ကျွန်တော်တို့ ਨੇ ဒီ customer ရဲ့ conversation ဖြစ်တဲ့ကျွန်တော် page တဲမှာကျွန်တော်တို့ပြန်ပြီးစာပေပေးလိုက်တဲ့ composition တွေကcustomer တွေကိုပြန်ပြီးတော့ကျွန်တော်တို့ဘယ်လို feedback ကောင်းလာနိုင်လားကျွန်တော်သုံးလိုက်တဲ့ auto reply ကျွန်တော်သုံးလိုက်တဲ့ကျွန်တော် chatbot တွေကကျွန်တော်တို့ရှိကို customer တွေရဲ့ feedback customer တွေနဲ့ဂျာတွေမှာရှိတဲ့ composition တွေကိုပို့ပြီးကောင်းမွန်နိုင်လားဆိုတာဒါပထမဆုံးကျွန်တော်စဉ်းစားမယ် funnel customer funnel ရဲ့အချက်ဖြစ်ပါတယ်ဒုတိယအချက်ကကြာကျွန်တော်တို့ conversation ကောင်းကောင်းပြောနိုင်မှုတွေကျွန်တော်တို့ AD တွေကအထောက်ပံ့ဖြစ်လာပထမဆုံးအနေနဲ့ကျွန်တော် ADS issue တွေပြောပြမယ်။ကျွန်တော်အခု contact တကူကြော်ညာလိုက်တယ်။ကြော်ညာလိုက်တဲ့အချိန်မှာကျွန်တော်တို့ကြော်ညာလိုက်တဲ့ကြော်ညာတွေထဲမှာကျွန်တော် call to action တွေ call to action button တွေပါရလား။အဓိကကျွန်တော် website ဆိုရင်လည်းကျွန်တော်တို့ sign in button တို့ download button နောက်တစ်ခုကကျွန်တော်တို့ page address ဆိုရင်ကျွန်တော်တို့ get message တို့ပြီးရင်နောက်တစ်ခုကကျွန်တော်တို့ shop now တို့အဲ့လိုမျိုး call to action button တွေပါရလား။ဒါကိုကျွန်တော်စဉ်းစားအောင်ဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အခေ၍ဒီပေါ့နော် customer တယောက်ကကျွန်တော်တို့ post ကိုတွေ့သွားမယ်ကျွန်တော်တို့မှာ call to action button တွေမပါဘူး page name ကိုတွေ့မယ်သူ page name ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် page တဲရောက်ပြီဆိုရင်ကျွန်တော် get message ကိုနှိပ်မယ် get message ကိုနှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ရှင်း conversation စပြောလာပြီအဲ့ဒါမျိုးပေါ့ high မဲ့ဖြစ်ဖြစ်တစ်ခုခုပြောလာနိုင်ပြီဆိုတော့ဒီအချက်ကိုရောက်ဖို့ကျွန်တော်ပထမဆုံးကျွန်တော် ADS ကိုတွေ့တဲ့အပိုင်းအနေစပြီးဂျားထဲမှာရှိတဲ့အစိတ်ပိုင်းတွေကကျွန်တော်တို့ local area အနေနဲ့မဖြစ်နိုင်ဘူးများပါတယ်ကျွန်တော်ဖြစ်နိုင်ခြင်းနေပါတယ်ကျွန်တော် page ကိုနှင်းကိုကြိုက်တယ်စိတ်ဝင်စားတယ်စိတ်ဝင်စားပြီးကျွန်တော်တို့ရှိမှ conversation လာပြောဖို့ဆိုတာကတကယ်ကျွန်တော်အပြင်လောကပေါ့နော်ကျွန်တော်ဒီအပြင်မှာကျွန်တော်တို့လက်ရှိ online business လုပ်နေသူတွေလည်းသိပါတယ်ဒီအချက်ကလုံးဝအကြီးကိုမဖြစ်နိုင်တဲ့အထဲမှာလည်းပါတယ်အဲ့တော့ကျွန်တော်အနေနဲ့ကျွန်တော်ကြုံညာလိုက်တဲ့ post တွေမှာ call to action button ကိုထည့်တာတို့ပြီးကျွန်တော် chatbot link ကိုထည့်ပေးတာတို့နောက်တစ်ခုကကျွန်တော် auto reply ကိုအသုံးပြုတယ် chatbot တွေကိုအသုံးပြုပြီးကျွန်တော်တို့post အမှာ comment မှန်တာနဲ့ကျွန်တော်တို့ chatbot တွေကို automatic ဆွဲခေါ်သွားတဲ့ function သုံးတာတို့ keyword function sql function တွေသုံးတာတို့ဒါမျိုးတွေကိုကျွန်တော်တို့မလုပ်ပေးထားဘူးဆိုရင်ကျွန်တော်တို့စီ conversation တစ်ခုရောက်လာဖို့ကလည်း
ยังแค่เกมอ่ะพี่ป่ะเลยไอ้เราเราทุกคนจะโน้นนี่เนี่ยพาวซับพิเศษสามเลยส่วนจะโน้นไปชิพิเศษพี่ป่ะเลยจะโน้นออนไลน์ช้อปปิ้งเราได้จะโน้นออนไลน์พิเศษทุกอย่างมีฮอบบี้จะโน้นไปชิมาช้อปจะมาสิมาที่เสาท่าบุลาที่เสาท่าเลยที่เสาท่าเลยเท่ามาจะโน้นนี่เนี่ยประมาณส่วนจะโน้นตะกูลายาวบีตะกูลายาวบีส่วนจะโน้นตะกูลาอัตราเราบ้านนี่เราบ้านยาวไหมพอเราบ้านตู้ยาวไหมเป็นอะไรก็จะโน้นที่ยีพลาดีจะโน้นเราก็จะเราเย็บปุ่นตันนะป่ะเนาะก็เลยเราจะเย็บปุ่นตันนะที่เย็บปุ่นเลยดิอะไรไม่ยาวนานเลยจะเราชอบป่ะอุตส่าห์ไปเปลี่ยนสีทำไหมแล้วก็จะคริสต์มาสป่ะเนาะคริสต์มาสเนี่ยคริสต์มาสทรีโรคริสต์มาสทรีมาเทเนี่ยจะเราสุรีลีโรเลยจะเราดีกว่าทาบิโอจะเราเต็นทำไหมแล้วก็จะเราเปล่าใจดีป่ะเนาะเปล่าใจดีมาสุดเลยจะเราดีส่งด้วยป่ะเนาะ cover ดีทีเชิร์ตดีแล้วก็จะเราพัดหน้าดีนายดีแล้วก็มิวมิวป่ะเนาะที่ชาร์ลส์ส่งพิซซี่ดีปีโรยาเย่มวยแบบเพียบเราทุกคู่อุตส่าห์มีแล้วมันคู่ business มาชื่อเอาโอ้โหไปจะเราเปิดได้ที่จะทุบอยู่ในฮาลีโร่จะชอบแต่มาเตะมาส่วนจะพิชเป็นสิงห์อาซาจะพิชมาชื่อเนี่ยคนแทนนี่อาซาดีลมิว customer ของเซเว่นซ่าเอา customer conversation พิลานายเอาจะเราพิชเป็นทามาส่วนเลยจะเราฟันเนี่ยกางต้องพิลามาพิบาร์เลยโอเคจะเราฟันเนี่ยกางต้องมาพิลาเอาส่วนจะเรารู้อันนี้เนี่ยကျွန်တော်တို့နဲ့တခြားပြိုင်တဲ့ competitor တွေကျွန်တော်တခြားဒီပေါ့နော်အပြိုင်ဆိုင် business တွေမှာသူတို့ကဝင်ရောက်သွားဖို့အရန်လွယ်ကူသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီအစောသုံးချက်ဖြစ်တဲ့ ADS ရဲ့ offer ရဲ့ကျွန်တော် fan နဲ့ဆိုရဲ့အချက်သုံးချက်ကိုကျွန်တော် 3 minute pitch မှာထည့်ရောက်ဝင်ရောက်ပြီးတော့ကျွန်တော်စဉ်းစားရမှာဖြစ်ပါတယ် okay 3 minute pitch ကိုဒါ UG Minho အနေနဲ့ကျွန်တော်မိတ်ဆွေတွေနဲ့member တွေအားလုံးကျွန်တော်အလိုမျိုးပိုင်နိုင်ပြီဆိုရင်လူချင်းမင်းတို့ရဲ့ online business လူချင်းမင်းတို့ရဲ့ online shopping တွေပဲဖြစ်ဖြစ် online brand ပဲဖြစ်ဖြစ်အဲ့ဒါမျိုးတွေအကုန်လုံးကကျွန်တော် customer ရဲ့မှာ fan နဲ့ကောင်းကောင်းနဲ့ conversation လည်းပြောနိုင်မယ်ကျွန်တော် AD ကလည်းထိရောက်တယ်ဆိုရင် customer ရဲ့ feedback တွေ customer ရဲ့ recommendation တွေပို့ပြီးတော့ကောင်းကောင်းမွန်မွန်ရလာနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ပြောပြသွားတဲ့3 minute pitch ဆိုတဲ့ theory လေးမှာကျွန်တော် digital marketing ဆိုင်ရာအသုံးအနှုန်းတစ်ခုဖြစ်ပါတယ်အဲ့ဒီ digital marketing ဆိုင်ရာအသုံးအနှုန်း theory တကူကျွန်တော်တို့အနေနဲ့ပိုင်းနေစွာအသုံးချဖို့လည်းလိုပါတယ်ကျွန်တော် Facebook marketing Facebook business ကြီးတကူလုံးအားလုံးကလည်းခြုံငုံပြီးသုံးသပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ digital marketing ဆိုင်ရာအသုံးအနှုန်းကိုကောင်းကောင်းမွန်မွန်အသုံးပြုနိုင်တဲ့အချက်တစ်ချက်ပါဝင်နေကျွန်တော်တို့3 minute pitch ဆိုတဲ့ theory ကိုလက်ခံထားပြီးသုံးမယ်ဆိုရင်တော့လူချင်းမင်းတို့ရဲ့ online business online brand တွေဟာလူတွေကထက်ကျွန်တော်တခြား competitor page တွေကပိုပြီးအားကောင်းပြီးတော့ကျွန်တော်တို့ရှိကိုလေ customer ရဲ့ feedback customer ရဲ့ recommendation တွေကောင်းကောင်းမွန်မွန်နဲ့အများကြီးရရှိလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ video လေးကနေကျွန်တော် 3 minute pitch ကိုလူချင်းမလို့နေနဲ့လက်ခံဆွဲပြီးတော့လူချင်းမလို့ online business တွေကစတဲ့တကူတိုးပါပါစေကြောင်းဆိုပြီးကျွန်တော်တို့ VPN connect creation ကနေကျွန်တော်တို့စုမုံကောင်တောင်းပြီးတော့ကျွန်တော်ဒီ video လေးကိုညီကောင်းချုပ်လိုက်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါ